ဒီမှာပြကပြမှာကတော့ဂျီပုတ်နဲ့စလုံးစင်နေဘယ်လိုရိုက်မလဲဆိုတော့ပြမှာပါလို့ရှင်10ကီလိုနေမယ်ဒီအပေါင်းလက္ခဏာပုံးနေနေမယ်အဲဆိုလို့ရှင်စလုံးစင်သွားနေမယ်ဒါတော့စလုံးစင်ကိုအပေါင်းလက္ခဏာလေးနေမယ်ပြီးရင်ခံငယ်ကိုရိုက်မယ်ဒါဆိုလို့ရှင်စလုံးစင်သွားပြီဆောလီမင်္ဂလာရေးတာမှားပါလေအာနန္ဒာရေးထားတယ်မင်းကလာ